ကတိဝါလင်္ကာများကိုအခြေခံ၍ကုသိုလ်အဖို့ဆိုတဲ့တရားရတနာဖြစ်ပါတယ်။ကံပြစ်ချတိုင်းတွေ့ကြကြုံကြခံကုန်ရခဲ့မုတ်ချမျက်ရှုကိုလင်းပြူတိုင်းအမှုကောင်းဆိုစေဆိုင်ပြူသည့်မျိုးဤပမာကာလကြသောနာနကဏိကအခွင့်ရာတိုင်းပွင့်ကြတိကြဝိပါကဖြင့်ရင့်ကြမြဲသာမလွဲသာဘူးလို့ဆုံးမထားတယ်။ ကံကိုကိုယ်တိုင်ပြုခဲ့တဲ့အတွက်ကြောင့်မလို့ကိုပြုထားတဲ့အဲ့ဒီကံကပြုပြင်တဲ့အတိုင်းပဲကိုပဲခံရတာပဲကိုပဲတွေ့ရမှာပဲကံဆိုတာဟာအပင်ကပွင့်ဖူးလာတဲ့အပွင့်လိုပဲဖူးကြမယ်ပွင့်ကြမယ်ရင့်မဲ့ကြမြည်တာဓမ္မတာပါပဲဒါကြောင့်ကိုပြုထားသောအရာတွေကကောင်းသောအရာတွေရှိတယ်မကောင်းသောအရာတွေရှိတယ် တတိလွတ်တဲ့အခါမောဟဖုံးလွှမ်းတယ်လို့ခေါ်တယ်။မောဟဖုံးလွှမ်းနေတဲ့အချိန်မှာတော့ကိုယ်ကာယကံကိုယ်လည်းမစင်ကျင်မိတော့ဘူး။ကိုပြောတဲ့စကားတွေကိုလည်းမစင်ကျင်မိတော့ဘူး။ကိုတွေးတဲ့အတွေးတွေမှာလည်းတတိအောင်းနိုင်ခြင်းမရှိတော့ဘူး။အဲဒီလိုမောဟဖုံးလွှမ်းရင်တတိလည်းလွတ်တာဖြစ်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုဘက်မှာအောင်းမေမှုမရှိတော့ဘူး။ ကာယကံအားဖြင့်မပြုတ်တဲ့အမှုတွေကိုပြုတ်လာတယ်။နှုတ်ကလည်းမပြောတဲ့စကားတွေကိုပြောလာတယ်။ကိုယ့်ရဲ့အတွင်းအစ္စတအလိုအယထိန်းနိုင်ထိန်းနိုင်ခြင်းမရှိဘဲနဲ့ပြုတ်မှုတယ်ပြောဆိုတယ်တွေးကြံတယ်။အဲ့ဒီကံတွေကတန်းတွေလိုပဲဖူးတဲ့အချိန်မှာဖူးနေပြင်မဲ့လို့ပွင့်လာအောင်မှာပွင့်ပြီးရင်ရင့်မဲ့လာအောင်မှာအဲ့တော့ ကောင်းကံပြုထားဖို့လိုအပ်တယ်။တတိလွတ်ပြီးတော့အမားတွေများစွာပြုထားမယ်ဆိုရင်တော့ကိုပြုထားတဲ့ကံရဲ့အတိအပွင့်ကိုကိုယ်တိုင်ပဲပြန်ပြီးတော့စားရမှာကိုယ်တိုင်ပဲပြန်ပြီးတော့ပန်းရမှာဒီလိုဖြစ်တဲ့အတွက်ကြောင့်မလို့တတိအမြဲတမ်းချုံအုပ်ထားပြီးတော့ကာယအားဖြင့်လည်းဒုစရိုက်မဖြစ်အောင်ဝစီအားဖြင့်လည်းဒုစရိုက်မဖြစ်အောင်မနောအားဖြင့်လည်းဒုစရိုက်မဖြစ်အောင် တတိနဲ့အမြဲစင်ကျင်ပြီးတော့နေကြရတာဖြစ်တယ်။တတိလွတ်နေတဲ့အခါမှာကာယကံအားဖြင့်ဆိုရင်မကြမ်းတမ်းဒါတော်မှတိမ်မွေခြင်းမရှိတဲ့ကာယကံတွေဖြစ်နေတတ်တယ်။အနည်းဆုံးမိမိအတွက်အကျိုးမရှိသောကာယကံတွေဖြစ်နေတတ်တယ်။ဘဝတစ်ခုရှိတဲ့အတွက်ကြောင့်ခန္ဓာဝန်ထမ်းနေတဲ့အခါမှာမိမိကိုယ်ကိုတတ်တာစေဖို့ချမ်းသာစေဖို့ ဆောင်ရှောက်ရမှာအမှန်ပဲ။တတ်တာတယ်ဆိုတဲ့နေရာမှာဆိုးကျိုးတွေမရလာအောင်ရနေတဲ့ဆိုးကျိုးတွေတတ်တာသွားအောင်ကိုကိုကိုတတ်တာခွင့်ရအောင်မိမိကိုယ်ကိုပဲပြန်ပြီးတော့ဆောင်ရှောက်တာ။အဲလိုတတ်တာလာဖို့ရအတွက်အပေပေးစားတဲ့ဘေးတွေကလည်းလွတ်ဖို့ရအတွက်ကိုကိုကိုကောင်းစွာဆောင်ရှောက်ပြီးတော့ကိုပြုတဲ့ကာယကံဟာအာကုတ္တ မဖြစ်စေဖို့လိုအပ်တယ်။သူ့အသက်ချင်းသူ့ဥစ္စာခိုးခြင်းကာမေသူမိစ္ဆာစာရကျူးလွန်ခြင်းကာမဂုဏ်မှာမာမယွင်ယွင်ကျင့်ခြင်းဆိုတဲ့ဒီကာယကံတွေထဲမှာမျက်နာအမှုအရာလက်အမှုအရာခေါင်းအမှုအရာခန္ဓာကိုယ်အမှုအရာခြေထောက်အမှုအရာအားလုံးဟာကံတွေပဲ။ကာရဝတရားနဲ့အကာရဝတရားရဲ့လို နှခုရှိနေတဲ့နေရာမှာကာရဝတရားရှိတယ်။နေရာဒေသကာလကိုနားလည်ပြီးတော့ကာရဝတရားနဲ့နေထိုင်တယ်။ကိုယ့်ရဲ့ကာယကံအမှုကိုယ်အမှုအရာတွေဟာယိုသေးမှုလေးစားမှုဆိုတဲ့အမှုအရာမျိုးဖြစ်နေတဲ့။ကိုယ်မှာကိုနေတဲ့အချိန်မှာကိုဘလိုပဲနေနေပြဿနာမဖြစ်ပေမဲ့လို့ပြင်ပမှာကဒုနေရာဒု တော်နေရာတော်ဆိုတဲ့အတိုင်းပဲတင့်တော်တဲ့နေရာမှာတင့်တော်တဲ့အမှုအရာနဲ့ရှိနေရမှာမလွယ်ပဲ။အဲ့ဒီယောသိမှုကာရဝရှိခြင်းရှိမှဆိုလို့ရှိရင်အဘိဝါဒနာတိလိတ္တနိစ္စံဝုဒ္ဓါပစာယေနောသတ္တရောဓမ္မဝုဒ္ဓံတိအာယုဝန္နောဒုက္ခံပလံဆိုတဲ့အတိုင်းပဲလေးစားတဲ့နေရာမှာလေးစားရွေးကာရဝတရားရှိပြီဆိုရင်
Ayu, atas sejen sore, a jogo yare. Ona, a sen lajen sore, a jogo yare. Dukha, chanda, jijen sore, a jogo yare. Pala, nyambjena, jijen, kongabala, jijen sore, a jodiago yare. Karwa diali chilaitane, di jurigo yabe me. A karwa, chetwabi soyeno. Eri, ayu, atas shimene yama, atas dole me. Wana asen laya meniyama, asen malama ba pshalime. Dukha chanda jiya meniyama, senye jidwalime. Pala kaya a jnana a jiya meniyama. Kaya abhyale, a en chine jnana abhyale. Nyambhyanya chote erilu ajuri yadwazire. Kobyure atai. Koye ajogo kobe kanzaya la pjete, tumya wimbiro makanzabu. Kaune kamtayago piugo ya atuaka. Atile tabi me solosye, pama kapare alomahogu. Loki boundema neye, loki siwa surashire. Ari loki siwa atua. Karawa pedena neyama, karawa peyare. Leza dene neyama, leza yare. Eri yode mure, leza mure, titiare nebe, lure, shigo, yautuajara. Yode mu, leza mu, machine, logi malebe, lure, chenjengo, kayatate. Eri lo mio, logi mago, piso bamboa mago, karawa machi jenye, a chute yaha, miawa tente, tuyara, piete, tuacha. Kayaga apien, waziga apien, manoga apien, agudum pieau. Duzerai sali tiari, majulum miau, tinte arabe piete. Gondo a yarego duro, gondo a jurego, kanzaya maga, coco dangelo, so matada piete. Edo Tadandara long tuame soyeno, tikuduha, a poor sebe. A poor mama. Yojimu tatatia sorale, yejire. Tatahunya, iteale, lantua dandara, tatawa e. Luya natam, neban tocha, asong yau ang, chin yau upa, nitayapin. Masa magua, laiwe dalien. Kalayana se, kembon cheto, pipietamia, pawa toto, yarango nai, aloshia, beta soa ilo, so matare. Dandara mabyakhen, dandara kayi zora, twaniya ome, lubawa, nabawa, sadi pien twanangdalu, agudu jobe ya, traisan bawa, ngaye, pjekta, sore, tilo, sojo de gole, yasira, pjete. Ajamalu, eri, dandara kayi go, twari akama, go to a mesui kang sore, kalyana meta, apo kangaro, tata de yabe, tata de yasore, Tavotiaga, Yongji Mu, Yongji Re Sura Gale, Gangan Yi Ajogo, Yongji Jen, Piachin Yi, Tapin Yuda Nyango, Yongji Jen, Piachin Yi, Kongro, Kuwarugo, Yongji Jen, Sare, Eri Yongji Muribe, Nazavia Hodo, Tiarogo, Yongji Jen, Tagale, Yongji Mube, Yongji Muzure, Tavotiaga, Yake, Tia, Ludaima, Machinabu, Donaba, Tata, Dambati, Sure, a time. Machine, I did to a job. Tata, a poor, Mabare, a car. Mayong Giro, Malodo. Gangangi, a jogo, Mayong Gide, a carjaro. Gango, Matiliza, Bure. Go, Nijan the Lo Neme. Go, Pyojan the Lo, Pyo like Mabe. Go, Twajan the Lo, Twame. Go, Pumujan the Lo, Pumume, so beautiful, Pilla Lime. Gangangi, a jogo, Yong Yendo. ပြုံပြုံရှင်ရှင်နေခြင်းအပြင်လက်ပွင့်မယ်စသည်ဖြင့်အခြေခံပြစ္ဆုတ်ပံကံတွေအပေါ်မှာတော့ထင်းသိမ်းလာလိမ့်မယ်ဒီလိုပြုံပြုံရှင်ရှင်နေခြင်းဟာလက်ပွင့်တယ်စူးစူးပုတ်ပုတ်နေတော့အပြင်လက်တိမ်မယ်အယောင်းဝယ်လုပ်ပြီးဆိုပါကလည်းရှင်ရှင်ပြပြရှိတဲ့ဈေးတဲ့စီမှာပဲဝယ်ကြကြတာစူးစူးပုတ်ပုတ်ဖြစ်နေတဲ့ဈေးတဲ့စီမှာမဝယ်ခြင်းဘူးမိတ်ဆွေအပေါင်းအသင်းဆိုရင်လည်း Chenna
Manalo Signe, Wondo Zene, Newsu Nedate, Mesu Nyoko, Mabango Jabu, Era, Pisobama, Tupune, Kanwe, Jove, Erilo, Goye, Yanatali, Choda Lai, Tilo Kangjo Shide, Go Yanata, Tilo Nyo, Subone Lojin, Tilo Sojo Shide, Goye Zakali, Tilo Changjo Silio Vido, Chichi Lille Piota Yen, Goma Mesu Pome, Koyasagaga, Tabadaya Nago, Dane, Todalo, Dane, Mondalo, Mio, Pisede, Chandane Zagari, Piome, Soye, Goma, Mesui, Nela Lime, Goboma, Gaumeturi, Mashiro, Pileme, Lu, Pisoban, Koye, Amu Yari, a dying, Pime, a jury, Yonagoga, Dakan, can you a jove? Tanihapien, Samiboy a dwe, Chaman, Dachin, Samaman Jachenga, Samuel Ango, Pite, a dredger, Tago Yong Lu, Chaman Tate, Samaman Jette. Erilu Mamaho, Mayong Jira Kajaro, Pitchen the Lu Pipese, Sobiro, Chaman Matapu, Samaman Machapu, Yala and Negaro, Samuel Chad. Parapiso Bampoama, go Pumuni though, Tanri a jury. အဲ့ဒီကိုပြူထားသောအရာတွေဟာသူကဒီပွင့်လာအောင်မှအမှန်မလွဲပဲဖြစ်တဲ့အတွက်ကြောင့်အကျိုးတရားကိုလက်ရှိဖော်ရမှာခံစားရတာပဲပြစ္ဆုတ်ဘံဘဝမှာအလုံးမကျိုးမစားပြင်းရိပ်နေတဲ့ပုဂ္ဂိုလ်မျိုးဆင်းရဲရတာအမှန်ပဲအလုပ်ကိုကြိုးစားတယ်လုံလဝရိယရှိတယ်စင်ကြင်ညာလည်းရှိတယ်တွေးခေါ်မျိုးမြင်မှုလည်းရှိတယ်အဲ့ဒီကံတွေကသူ့ကိုကြီးပွားတိုးတက်စေတယ် လိုလင်းကျန်းစနီလန်းရဆိုတဲ့အတိုင်းပဲကိုလိုချင်တဲ့အရာအတွက်ကိုအမြဲတမ်းကြံစပြီးတော့နီလန်းရှာစူးစမ်းနေတဲ့သူတွေကတော့အောင်မြင်ကြပြီးတော့တွေးခေါ်ခြင်းလည်းမရှိကြံစခြင်းလည်းမရှိဒီမိထင်ရဆင်ကန်တော်တို့လုပ်တဲ့ပုဂ္ဂိုလ်တွေကတော့အမှားများတယ်အဆုံးအရှုံးများတယ်ဆင်းရဲရတယ်အဲ့ဒါပြစ္ဆုတ်ပါမှာသူ့ရဲ့ပြုတ်မှုနေတိုင်းပုံကွာဟမှုအရာ ပေးတဲ့အကျိုးပေးတယ်လေကွာဟသွားတယ်ဘဝပုံရိပ်လည်းပဲကွာဟသွားတယ်ဒီလိုမျိုးရှိတဲ့အတွက်ကြောင့်တန္တရာခရီးမှာလည်းပဲဒီလိုကောင်းစွာပြုမှုထားတဲ့အပြုအမူတွေကအဖို့ကောင်းဖြစ်လိမ့်မယ်အဲ့ဒီမှာမှအခုလိုကံကံရဲ့အကျိုးစတဲ့တို့ကိုယုံကြည်တဲ့တတ္တာတရားကတန္တရာခရီးတလျှောက်ကိုယ်အတွက်အဖို့ကောင်းပဲအဲ့ဒီတတ္တာတရားကနိဗ္ဗာန်ရောက်တဲ့အတိုင်းအောင် ဥပ္ပန္နေတယအကြောင်းအထောက်အပံ့အားဖြင့်အားပေးမယ်သူကအကြောင်းကောင်းတစ်ခုဖြစ်လာလိမ့်မယ်လူရနဲ့ရွာနိဗ္ဗာန်အထိလိုက်ပြီးတော့စောင့်ရှောက်ချီးမြှောက်မဆာလိမ့်မယ်ကို့အတွက်အားကိုရတရားတစ်ခုဖြစ်လာလိမ့်မယ်ဖြစ်လျာရာဘဝတန်တရာမှာလည်းမိမိအလိုရှိရာကိုပေးပါလိမ့်မယ်အဲ့ဒါဟာယုံကြည်မှုတတ္တာတရားပဲတတ္တာတရားဒီ ကုသိုလ်တရားလည်းဖြစ်တဲ့အတွက်ကြောင့်မလို့ကုသိုလ်ဟာမိမိရဲ့အဖို့ပဲနောက်တခါပညာနှိုင်းရှိစင်ကျင်သိလျက်တတိမလျော့မမေ့လျော့နဲ့သူတော်ဥစ္စာကြံ့တမ်းမှာကိုဘယ်ခါမချကျိုးလုံလာလို့ပါပဥစုမကောင်းမှုဆိုအကုသိုလ်ကိုအလိုကျင့်သည့်ကျင့်မိပြီးလဲပွားပြီးထက်ကမပြုရရှင်ဘယ်ခါမနေမဖြစ်သေးကိုဝိဇေအာသက် ကုသိုလ်ဖြစ်မှုမဖြစ်ဖြစ်အောင်ကျင့်ဆောင်ကြိုးစားဖြစ်ပြီးပွားမှုလေးပါးတမ္မပဒံလုံလောက်မုံကိုအာတုံနေစာမလွှတ်ရဘူးလို့ဆုံးမထားတယ်။တရားရာကိုတတိတရားပညာတရားတွေနဲ့စင်ကျင်နှိုင်းချင်ပြီးတော့ပြုတင်တယ်။သူတော်ကောင်းတို့ရဲ့အကျင့်ကိုလည်းပဲမမေ့မလျော့နဲ့ကြိုးစားပြီးတော့ကျင့်တင်တယ်။မကောင်းမှုအကုသိုလ်တရားတွေကို မရှောင်နိုင်ဘဲနဲ့ကျင့်မိပြီဆိုရင်လည်းနောက်ထပ်တစ်ပံမပြုတ်လို့မရှိဘူးကြိုးစားရမယ်။မဖြစ်သေးတဲ့အကုသိုလ်ကိုရှောင်ရှားပြီးတော့မဖြစ်အောင်ဆောင်ရှောက်ပြီးမဖြစ်သေးတဲ့ကုသိုလ်တရားတွေကိုတော့ဖြစ်လာအောင်လို့ကြိုးစားရမယ်။အဲ့ဒီလိုတမ္မပဒံတရား၄ပါးကိုအမြဲလုံးလဝရိယကြီးစွာနဲ့အာတုံခွန်ဆိုင်ကျင့်ဆောင်ဖြည့်စည်ရမယ်လို့ဆုံးမထားတယ်။လူတယောက်ရဲ့အသက်ရှင်ရည်မှုမှာ
di tama berantaya li bhaga amya haji atau ku piulai me. Jinyane senjen biro mimi bawa ye nizen bawa regu jopya me. Tati ne sang tuin biro mimi bawa ye nizen bawa re ma amane biro aman miya ao sang ji me sang xiao me. Turo kong tiya gu jin biro makang mu gu xiao me. Ailu xiong ne sura niya ma tama berantaya li ba sura shire. Tama berantaya li ba sura tacharo maho gu. Agudu ne batayin, pimalade re agudu re, ma pi anglu, joza ne re. Pipidwa re agudu godo, penay anglu, joza ne re. Pimalade re gudu dea soyen ro, pilayang joza re. Pipida gudu soyen ro, dowa joza re. Erilu lamabata dea leba ne bizoyen, lu nat neibam, tondando chanda go, yama malwebe. Loka maro aloe aapien sen jen biro pyo ni ja rabe. Aloe pyo, aloe sen jen bo. Li nade sen jen mu maho be ne. Ko se kong yen pira be lo aloe aapien pyo ja re. Ri se tuku re kong ne yon ne ka ma bhi de bu. Tacho ka se te ma shi re. Nu ne latwe chen tong ya me kuto ko ma chen tong bu. Latwe kaya gane piwa me kudu miyoko me chendongbu. Piro, akudu teya makaombu surago tire, tuye senjinyanga tire, tabi me tuye atta, tuye loba sare ayariga, luamunire akhacharo. Makaoman tiye danele lote, akudu man tiye danele, pyo pyo papa lojare. Tiro tuma tamabarantaya liba sore, Kudu apho mishirohu. Piso bhamma lewe amma miyazwaan pisi re. Ma pite re agudu ma pite ao sangwa me niya ma. Ma pite re agudu rei jiwe dani dhamyo ma yoya ao atitwe piu lini jare. Dini molin la re jay ma sa tin biro misi pung pung jay. Agudu ma bwa debe me molin da ne tu misi shi ma miyan re. Lupo go do la kao, nane cha re atan apo ma do la kao, kao to nalong duen ma shi be ne, matin matin de nalong duen ne, chi na thong di ro, mo len de ka, kaya khan, agudo go tu sa lo de, pinye wasi khan, agudo ri sa piyo re, atit agudo ri piya la re. Ma ka mo len len jen tu ma agudo ma shi de hu, Ari masih dehre agu dogo, masih laang, masih dehre agu dogo, masih laang, jauh dah layombe. Nite nih ati yau lade akama, di nih kaya kan apian agu do masih ang, nih me, di nih wajib kan apian lebe, agu do sekarui, masih oben nih ang, nih me, menolakan apian le, agu do aduiri, madui mi ang, nih me, di lo jauh dah yara. Tadi pun, macam dia dek agu tu macam yang jual dah. Eni lomnya jual jam esok lusin, senjata tu rezeki macam la jam apa? Agu tu apa? Kaya kan apa ni le? Agu tu macam yang, teme, wajib kan apa ni le? Di ni lim biar le zaka, macam biar macam ni me. Jangan dan dan biar le zaka mew, macam biar macam ni me. Kau tak biro, chicken ni jare. Tu na uru kue tuasi me sakamyo. Apwe na pwe kue tuasi me sakamyo. Silong ni de apwe asigo. Tabainzi kue pya tuasi me sakamyo. Silong ni de mitazu go. Payo piye kue tuasi ang piore sakamyo. Ma piyo hu. Dini di lo sakamyo. Ma piyo tuasi ya hu. Eri lo joza le. Mano ka apyan lebe. Kudu diyane da ni me. Turba season ni go, like ji biro, go season pilu aw, memora mew mepi se ya bu. Turba ruye aw mew go le, menalu jen, alih mesi bene, piasi lu di ati piasi de, aku dori mepi se ya bu. Biro ngazoe, tuzoe ne, atazoe, manazoe, tanazoe re ji ni ramew mepi se ya bu lu, menolak go le, aku tu mepi aw, teme so biro ni lai da.
တနေ့တာလုံးလုံးမဖြစ်သေးတဲ့အကုသို့အသက်တွေဖြစ်မလာအောင်ကြိုးစားပြီးတော့နေလိုက်ခြင်းအပြင်သူ့ဘဝဟာတနေ့တာအေးချမ်းမှုကိုရမှာအမှန်ပဲဘယ်သူမှလုပ်ပေးတာမဟုတ်ဘူးသူကိုယ်တိုင်သူကိုယ်သူဆောင်ရှောက်လိုက်တာသူကိုယ်သူဆောင်ရှောက်လိုက်တဲ့နေရာမှာတိတော့တိတယ်ဥပမာအပြင်ပြောနေကြဟောနေကြပြောတတ်တယ်ဟောတတ်တယ် ကိုယ်ကိုယ်တိုင်လည်းပဲဒါတွေကိုတည်တယ်အတိုင်းလေ့ကျင့်ပါလက်တွေ့ကျင့်သုံးလိုက်ပါဆိုလို့ရှိရင်ခက်ခဲတဲ့သူကများတယ်အဲ့တော့အဲ့လိုမခက်ခဲရအောင်ဒီတရားကိုဒီလိုတည်တယ်ဆိုရင်ဒီနေ့မိုးလင်းလာပြီမိုးလင်းလာပြီဖြစ်တဲ့အတွက်ကြောင့်ကိုယ်ကာယကံကအကုသို့မဖြစ်အောင်နေမယ်ရုပ်စွာအဆုံးကိုမျက်နှာသားကကြီးလင်းတဲ့မျက်နှာသားပဲဖြစ်နေစေရမယ်လက်အမူအရာခြေအမူအရာတွေ ကိုယ်အမူအရာတွေဟာသူတစ်ဖက်သားပေါ်မှာမေတ္တာတက်ရောက်နေတဲ့မေတ္တာကိုအခြေခံသောကာယကံသာဖြစ်ရမယ်။တနာကျင်းတက်ရောက်နေသောကိုခြင်းစာမှုတက်ရောက်နေသောအဲ့ဒီတရားကိုအခြေခံသောကာယကံသာဖြစ်ရမယ်။အဲ့ဒီတရားတွေကိုအခြေခံလိုက်ရင်ကာယကံဟာနူးညံ့ပါပဲ။လေးစားမှုရိုသေမှုတနာညာတာမှုဆိုတဲ့အသွင်အပြင်ကိုဆောင်သွားမှာအမှန်ပဲ။ အဲ့တော့ကာယကံကိုအကုသို့မဖြစ်အောင်ထိမ့်မယ်ဆိုပြီးတော့လက်တွေ့ထိမ့်ရတယ်အဲ့ကြလူချင်းလူခင်ပေါ်လာလိမ့်မယ်တနေ့ထက်တနေ့လူရိုသေးများလာလိမ့်မယ်တန်ဖိုးထားတဲ့သူများလာလိမ့်မယ်ကိုညီကျင်တဲ့သူများလာလိမ့်မယ်အဲ့ဒီလိုဖြစ်လာတယ်နောက်နှုတ်ကပြောမယ်စကားတွေကိုလည်းဒီနေ့နေ့တစ်နေ့ရောက်လာပြီအဲ့ဒီနေ့တစ်နေ့မှာနှုတ်ကထွက်တဲ့စကားဟာ မှန်သောစကားတွေသာဖြစ်ရမယ်။လိန်လေပြောဆိုပြီးတော့သူတစ်ပါးပျက်စီးစေလောက်အောင်လိန်လေလိုက်တဲ့စကားတွေမျိုးသို့မဟုတ်သူတစ်ပါးအတွက်အကျိုးလည်းမရှိဘဲနဲ့ကိုယ်လည်းပဲအကျိုးယုံစေတဲ့လိန်လေလိုက်ခြင်းမျိုးမဖြစ်စေရဘူး။ဂုံးတိုက်တဲ့စကားမပြောစေရဘူး။နှုတ်ကိုထိန်ထားတယ်။ကြမ်းကြမ်းတန်တန်ဆဲဆိုတိုင်းထွာပြောဆိုခြင်းမျိုးမဖြစ်စေရဘူး။ အကျိုးမရှိဘဲနဲ့လူတွေရဲ့အချင်းကိုဖြုံးပစ်စေသောမိမိရဲ့အတွက်လည်းလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးဘာကိုမှမဖြစ်စေသောနားထောင်သူကိုလည်းလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးဘာကိုမှမဖြစ်စေသောကုသိုလ်လည်းမဖြစ်စေသောပြင်ပြင်းတဲ့စကားတွေပြောမထွက်စေရဘူးလို့အဲ့လိုထိန်ပလိုက်တာအဲ့တော့မဖြစ်သေးတဲ့အကုသို့ဖြစ်မလာတော့ တိရတဲ့အတိုင်းစိတ်ကိုလည်းထိန်တယ်စိတ်ကိုထိန်တော့ဒီစိတ်သည်မေတ္တာနဲ့ရှင်သောစိတ်သာဖြစ်နေရမယ်ဒေါသစိတ်မဖြစ်စေရဘူးဒီစိတ်ဟာကိုကျင်းစာမှုတဏှာညာတာမှုဆိုတဲ့ဒီတရားနဲ့ရှင်တဲ့စိတ်သာဖြစ်နေရမယ်အနိုင်လိုခြင်းသောညှင်းဆဲလိုခြင်းသောစိတ်ထားမျိုးတပ်ဖြတ်လိုခြင်းသောစိတ်ထားမျိုးဖြစ်စီပြစ်ခြင်းသောစိတ်ထားမျိုးမဖြစ်စေရဘူး မနောကံကိုထိန်တာတယ်ဒီလိုလက်တွေ့ထိန်ရမယ်ဆိုတာကိုသိရင်လက်တွေ့ပဲအဲ့တန်းနေလိုက်ကိုနေရင်ကိုအကျိုးရှိမှာအမှန်ပဲတကယ်ကိုလက်တွေ့ကိုကျင့်သုံးရမှာမိုးလင်းတဲ့ကအကာယကံလဲအာကုတ္တမရှိဘူးဝစီကံကလဲအာကုတ္တမရှိဘူးမနောကံကလဲအာကုတ္တမရှိဘူးမရှိတဲ့အတိုင်းနောက်ထပ်လဲတနေ့ကုန်သွားတဲ့အထိအသက်ပေါ်မလာအောင်နေမယ် အဲ့ဒါပြည့်စုံသွားတာပဲ။အမှတ်ပဓာတရား၄ပါးတဲ့ကတပါးပြည့်စုံရင်ကိုတော်တော်အစဉ်ပြေးနေပြီ။နောက်ဖြစ်ပြီးသားတဲ့အာကုသို့ဆိုတာကတော့အရင်ကလုတ်ခဲ့တဲ့အာကုသို့တွေရှိတယ်။အဲ့ဒီအာကုသို့တွေကိုပယ်နိုင်အောင်ကြိုးစားမယ်ဆိုတော့ပြန်မစင်စားရဘူး။အာကုသို့ဆိုတာလေတစ်ခါပြန်စင်စားရင်ပြုတ်တော့ကထားတဲ့စေတနာအတိုင်းတစ်ခါပြန်ဖြစ်တဲ့အတွက်ကြောင့်မလို့စတိုးပွားတယ်။ဒါကြောင့် လောက်ထားပြီးသားအကုသို့တွေကိုပြန်မစင်စားရဘူးပယ်တယ်ဆိုတာအဲအကုသို့ကိုပြန်စင်စားမဲ့နေရာမှာကုသို့စိတ်ဖြစ်နေဖို့တရားရှုမှတ်သောအားဖြင့်လည်းပဲသိစိတ်ကလေးနဲ့သွားနေပြီးတော့မမြဲခြင်းကိုသာဆင်ခြင်ပြီးတော့အကုသို့လုံးဝမဖြစ်အောင်ပယ်နေတဲ့နေနည်းအဲ့ဒီနည်းနဲ့ဖြစ်ပြီးသားအကုသို့ကိုပယ်ပယ်ပြီးတော့တနေ့တာနေမယ်ဒီလိုနေတဲ့အတွက်ကြောင့်မလို့စင်ကြဲတဲ့ ဖြူစင်တဲ့ဘဝဖြူစင်တဲ့နေ့ဖြစ်သွားမှာအမှန်ပဲ
ဒါကိုသိရင်လက်တွေ့ကျင့်သုံးရုံပဲဖြစ်ဖြစ်တဲ့အာဟုတုတွေပြန်ပြန်မပွားဘဲနဲ့တရားစင်ကျင်နေတဲ့ဂုံတော်ပွားနေတဲ့စသည်ဖြင့်အဲ့ဒီလိုမျိုးနဲ့အာဟုတုကိုပယ်နေတယ်။နောက်ကုတုနဲ့ဆိုလို့ရှိရင်မိုးလင်းလာတာနဲ့အသစ်ဖြစ်မလာသေးတော့ကုတုတွေရှိတယ်။အဲ့ဒီကုတုတွေကိုဖြစ်လာအောင်ကြိုးစားတယ်။မိုးလင်းလင်းချင်းမျက်စိဖွင့်တာနဲ့ အများအတွက်တော်လကောင်းမိမိအတွက်တော်လကောင်းကောင်းကျိုးရစေမယ်မေတ္တာပွားခြင်းဆိုတဲ့ကုသိုလ်လေးနဲ့စမယ်နောက်ဒီမေတ္တာကုသိုလ်ပြီးရင်ဂုဏတော်ပွားတဲ့ကုသိုလ်လေးရှိရမယ်အဲ့ဒါလေးပြီးရင်ဖရာတောက်တော်ရေကတ်ခြင်းဆိုတဲ့ကုသိုလ်မျိုးလေးတရိစံလေးတွေကိုအစာကျွေးခြင်းဆိုတဲ့ကုသိုလ်မျိုးလေးကိုလည်းပတ္တယပတ္တကြောင့်လို့ကိုအာဟာရကျွေးခြင်းဆိုတဲ့ကုသိုလ်မျိုး အဲ့လိုအသေးမွေးလေးကစားပြီးကုသိုလ်တွေကြည့်ပဲတနေ့လုံးဖြစ်သွားအောင်ကြိုးစားမယ်အဲ့ဒီမှာမှာတိထက်ဖို့ပြီးတတ်နိုင်ရင်သီလဆောင်ထိန်မယ်ဒီနေ့မရသေးတော့အသစ်ဖြစ်လာမယ်သီလဖြစ်အောင်ကြိုးစားမယ်သီလလုံအောင်ထိန်ထားမယ်အဲ့တော့အသက်သက်ခြင်းမဖြစ်အောင်နေမယ်ပြီးတော့ခိုးယူခြင်းမဖြစ်အောင်နေမယ်ကာမေတုမိစ္ဆာစာရမလွန်ကျူးအောင်နေမယ် လိန်လေပြောဆိုခြင်းစတဲ့မုဒါဝါဒအစာတော်ဝစီတုဒ္ဒရိုက်တွေမဖြစ်အောင်ထိမ့်မယ်အယတ်တေစာတောက်စားခြင်းစတဲ့မိုးရစေတော်အရာတွေကိုမှီဝဲခြင်းကိုရှောင်မယ်စသည်ဖြင့်၅ပါးသီလကိုဒီနေ့အဲ့ဒီသီလလုံးဂျုံမှုကုသိုလ်ရအောင်နေမယ်မဖြစ်သေးတဲ့ဒီသီလကုသိုလ်ရအောင်ကြိုးစားမယ်ဆိုပြီးတော့ကြိုးစားနောက်မဖြစ်သေးတော့ပညာကုသိုလ်တမာတိကုသိုလ်တွေရှိတယ် ကုံတော်လေးပွားပြီးတော့၅မိနစ်တမာတိပဲဖြစ်ဖြစ်၁၀မိနစ်တမာတိပဲဖြစ်ဖြစ်တဏ္ဏယံတဏ္ဏယီတမာတိပဲဖြစ်ဖြစ်အဲ့လိုကုသိုလ်ဗမာအာယုံကြပြီးတော့ဒီကျင်နေတဲ့စိတ်ဖြစ်အောင်ဒီနေ့ယူမယ်မဖြစ်သေးတဲ့ကုသိုလ်ရအောင်ယူမယ်နောက်ပညာအားဖြင့်စင်ခြင်းမယ်ကိုမှာဓာလေးပါးသာရှိတယ်ပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးလို့စင်ခြင်းတဲ့ပညာဉာဏ်လေး အဲ့ဒါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်နေတာဒီတဲ့ပုံပြီးတော့ထူးမြတ်အောင်လုပ်မယ်ဆိုရင်တော့မဉဏ်ဖွညာကမရသေးဘူးအဲ့ဒီမဖြစ်သေးသောကုသိုလ်ဖြစ်တဲ့မတရားရအောင်ကြိုးစားမယ်အဲ့ဒါမဖြစ်သေးတဲ့ကုသိုလ်ရအောင်ကြိုးစားတာဒီရည်ရွယ်ချက်ဒီစိတ်ထားနဲ့တနေ့ကုန်လိုက်မယ်ဆိုရင်ကုသိုလ်တွေတိုးသွားမှာပဲအဲ့ဒါကိုကသိတယ်ဒါဒီကုသိုလ်သဘောထားကုသိုလ်နှလုံးသွင်း
ူကဆောင်းလျှောက်သွားတာအဲ့ဒါတန်တရာမှာလည်းသူကဆောင်းလျှောက်မှာဒီလိုနေရင်ဒီလိုအေးတယ်ဆိုတာကိုလည်းယုံကြည်တဲ့တတ္တာပါနေတယ်တတ္တာအဖို့တရားရှိတာနဲ့ကြံတဲ့ကုသိုလ်အဖို့တွေပါရလာတယ်အဲ့တော့တနေ့တာကုသိုလ်စိတ်နဲ့အေးနေတယ်ဒီလိုပဲစင်ကြံဉာဏ်တွေနဲ့ပြည့်စုံပြီးတော့နေပြီးသွားတဲ့အခါမှာဖြစ်ပြီးတဲ့ကုသိုလ်ကရှိနေတယ်ရပြီးသားကုသိုလ်ရှိနေတယ်ဒါကိုပို့ပြီးများလာပွားမှာအဲ့တော့ကုသိုလ်ကြတော့ထက်ခါထက်ခါပွားပေးရတယ်ပြုပြီးသားတမထကုသိုလ်ရပြီးသားတမထကုသိုလ်ရှိရင်အဲ့ဒီတမထတမာရီရအောင်ပြန်စူးစမ်းတယ်ထက်ခါထက်ခါပွားတယ်အဲ့တော့ကုသိုလ်ကပို့များလာနောက်ပညာဆင်ခြင်မှုကိုလည်းထက်ခါထက်ခါဆင်ခြင်တော့ပွားတယ်လို့ခေါ်တယ်ဇာတုဇာတုကုသိုလ်တွေပို့ပြီးတော့များလာတယ်ရပြီသားကုသိုလ်ကိုပိုများအောင်ကြိုးစားတာပြုပြီသားဒါနကိုပိုများခြင်းလည်းဆိုရင်တော့ဘယ်တော့ကဘယ်လိုအလှလေးလှူဘူးတယ်ဘယ်တော့ကတော့မရှိတဲ့သူတွေကိုကျွေးဘူးတယ်ဘယ်တော့ကအဝတ်အစားတွေလှူဘူးတယ်ဘယ်တော့ကတော့ဆွမ်းကပ်ဘူးတယ်ဘယ်အချိန်တော့ကတော့သင်္ကန်းကပ်ဘူးတယ်ဘယ်အချိန်တော့ကတော့လမ်းအလှမှာလှူဘူးတယ်ဘယ်အချိန်တော့ကတော့တရားအလှမှာလှူဘူးတယ်ဘယ်အချိန်တုန်းကတော့လူတွေကိုဆင်းရဲနွမ်းပါသူတွေကိုစားနပ်ရိက္ခာဝေတဲ့နေရာမှာတက်နိုင်တဲ့လောက်လူဘူးတယ်ဆန်လူတဲ့နေရာမှာလူဘူးတယ်ပြီးတော့ကြောင်းကံဖျားစသည်ဖြင့်နိုင်တဲ့လောက်လူဘူးတယ်အဲ့စသည်ဖြင့်လူဘူးတဲ့ကုသိုလ်ကိုလည်းပြန်ပြန်တွေးပြီးတော့ပွားပေးရတယ်ဇာတို့ပြန်ပွားတယ်ကုသိုလ်ကိုအောင်းမေတော့အားဖြင့်အဲ့ဒါကပြုပြေးသောကုသိုလ်ကိုပေါ်ရတိုးပွားလာအောင်ကြိုးစားတာအဲ့ဒီသမ္မပဒံတရား၄ပါးနဲ့ပြည့်စုံရင်ဘဝပြည့်စုံသွားပြီ
Pupin to ga re go nyin se ra, kuto ga da nyin se ra. Sa chi ti re go ga, kan kan yin a jo go, yong ji mu tata te ya ga pa ni do, ni zin di lo ne yin, di lo gong jo li re si ra ba la lo, yong ji re a dwe, tu ha ai tai ni ma. Di lo a kuto cha ro, di lo so jo pi me, a kuto go ta ka ta ka pa yin, di ne sen yin se ya re ji ve chong ma ve lo, di kan kan yin a jo go, yong re a dwe, ma dwe ro, ပွားတော့အဲ့တော့ဒီယုံကြည်မှုတတ္ထတရားအခြေခံပြီးတော့လက်တွေ့လှုပ်ဆောင်မှုပါသွားတဲ့အခါမှာတနေ့တာချင်းအေးချမ်းတယ်နောက်တစ်ခါယတတပတ်တပတ်ချင်းအေးချမ်းတယ်တလချင်းဟာအေးချမ်းမယ်တနေ့ချင်းအေးချမ်းသွားမယ်ဒီဘဝသေဆုံးရင်တော့နောက်ထပ်အေးချမ်းတော့အနေအထားတွေကိုရစေမဲ့ပုံဘဝတွေမှာသွားပြီးတော့နောက်ဆုံး နိဗ္ဗာန်ကိုမျက်မှောက်ပြုသည့်အထိကောင်းကျိုးပေးတယ်။ဒါကြောင့်ကုသိုလ်အဖို့ဟာကိုယ်အတွက်နိဗ္ဗာန်ရောက်သည့်အထိအကျိုးရှိတဲ့အတွက်ကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းမိမိရဲ့နေ့စဉ်ဘဝတွေမှာကုသိုလ်ဖြင့်လွှမ်းမိုးနေသောကုသိုလ်ဖြင့်ထုံနေသောနေ့စဉ်ဘဝတွေပိုင်ဆိုင်ပါစေလို့ဆုတောင်းပေးတယ်။တရားနာသူအပေါင်းသူတော်ကောင်းတို့ဖရာတရားတန်ခါအရေးမှာအမြဲအေးချမ်းနိုင်သောသ